မင်္ဂလာပါမင်္ဂလာပါနေမစကော်တလန်2017စီမီဖိုင်နယ်တွေ့ရတဲ့ချိန်မြောက်တဲ့ထုံးလွင့်တင်ဆက်မှုကနေတနိုင်ငံလုံးကပရိသတ်များကိုပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်ခင်ဗျပရိသတ်များခင်ဗျနောက်ထပ်မတူညီတဲ့ထဲလက်တစ်ခုနဲ့ရှင်ပြန်မယ်ပြန်မဝင်ကတော့အသင်းဖြစ်နေပါပြီသူကတော့ဂျုံမင်းသားပါတယ်ခင်ဗျ Okay, ကျွန်တော်နာမည်ကတော့ကိုစုံမင်းဖြစ်ပါတယ်ကျွန်တော်အများခေါ်ကြတာတော့ကိုစုံမင်းသားလို့ခေါ်ကြပါတယ်ကျွန်တော်ကဒီဂျုံနဲ့ကလေးကစားတဲ့အယုတ်ကလေးပြီးလို့ရောင်းချနေပြန်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီရုပ်ကိုလှုပ်လာတာပေါ့နော်ဂျုံလှုပ်လာလေးနှစ်ကျော်လောက်ရှိပါပြီဟုတ်ကဲ့ကိုကျွန်တော်နှစ်မိနစ်တည်းမှာကျွန်တော်ဒီပြည်ထောင်စုတရုတ်ပြည်အောင်လုပ်ပြမှာခလေးတွေနဲ့ဝယ်ယ
ဒီကနေ့ကျွန်တော်တို့ရဲ့ ကျွန်တော်ဒီစစ်ပြီးဖိုင်တယ်ကိုတက်ရောက်လိမ့်မယ်လို့ကျွန်တော်လုံးဝမထင်မှတ်ထားပါဘူးအခုလို့တက်ရောက်ခွင့်ရတဲ့အတွက်ကျွန်တော်အတိုင်းမသိဝမ်းသာရပါတယ်ရှယ်ဟုတ်ကဲ့ပါကျွန်တော်ဒီလက်မှုပညာအရန်တန်းလက်မဖြစ်ပေမဲ့ပေါ့ကျွန်တော်ဒီရေခုံစရာပေါ့တစ်မျိုးပေးဆက်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်အကောင်းဆုံးကြိုးစားသွားမှာပါအဲ့တော့ကျွန်တော်ကိုဟိုဒီမှာပြေးကြပါ ကိုရေသူမယုတ်လေးရေသူမယုတ်လေးလှုပ်သွားတာအရင်အောင်လှပါပါတယ်နောက်တစ်ခါလောက်အစိုးရထပ်တောင်းဆိုလို့ရမှာလားခင်ဗျအသက်လေးပါသွင်းပေးပါလားလို့ဟောအလကားစားတာပါကိုကျွန်တော်ရဲ့လူမျိုးကြီးတော့ပါမသွင်းပေးတော့ဘူးတဲ့ခင်ဗျာမင်းတို့စိတ်မချလို့နှုတ်မွင့်သူသွင်းတယ်ဟောဗျရေသူထီရေသူထီတော့ရမယ်အသက်သွင်းမယ်ဟာဘယ်လိုပါနေကိုဆိုရရေသူမလားရေသူမဆက်စရာလေးလို့ရေသူမလားဆက်စရာလေးပါခင်ဗျာရေဒီတော့
ပဲထင်ရမယ်လေကိုမောင်တို့ထင်တဲ့အကြောင်းမရှိဘူးဘယ်မှာဒီတော့ကျွန်တော်ပြောခဲ့တယ်ဗျာဒီလားဟုတ်ကဲ့အဲ fine semi final တင်လို့ခင်ဗျာကျွန်တော်ခိုင်းတာလုံးမလားဆိုလုံးမယ်လို့ပြောတယ်နော်ဟုတ်ကဲ့ပါကျွန်တော်အဲ့ဒါခင်ဗျာကျွန်တော်စိတ်ကိုသိနေလားမသိဘူးသိလားတကယ်မနောက်ဘူးအခုကျွန်တော်ဘာမှမပြောရသေးဘူးခင်ဗျာလှုပ်သွားတယ်ကျွန်တော်စိတ်တည်းကခင်ဗျာငပြေးမာလေးလှုပ်ပြီးရင်ကောင်းပါပဲငပြေးမာငပြေးမာငပြေးမာမရပါနဲ့မရပါနဲ့မရပါနဲ့ငါခြေထဲမှာလည်းနေခြေထဲမှာလည်းနေဘုတင်းနေအများကြီးရပါသေးဗျာဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်
Many years ago, they did the Madi. Yeah. Okay, Marco, you go to Mali, Bono, Lopiawa, Mali, Johnny. I hope I believe you. Yeah, yeah, yeah. Okay, I'm going to be so gummy. Why, she's Mali, Lale, Lale, Lowara, Lemian, Pio, Taya Delule, Yamam Yamarego, Azamolo, voting in Yavazina. โอ้ยเยดูมาบราเดียป่ะป่ะเนี่ยโอเคมันแกก็ไอ้ที่กันบราเดียหมูครับมีๆบูล่ะไอ้โหลบราเดียหมูแดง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 ห
ဟုတ်ကဲ့ပါဟုတ်ကဲ့ပါအမေနဲ့ရှိဆိုရင်လုံမလားမသိဘူးလို့ဟာတမ်းများလုံမလားလို့စဉ်းစားမိတာအမေကျွန်တော်ဘရာဇီးယားမှာပို့တာမှာလေကိုမိုင်းဒီမှာတော့ရောက်တော့ရှိရပေးစပင်းယူမလဲတဲ့ ပြောနေလေအေးလေအိမ်မှာဘရာဇီးယားဝင်ဝင်မှာပေါ့ကျွန်တော်ခယူကိုနေကတ်တာဟောကဲဖုန်းလေးနဲ့အများကြီးရပါသေးလေးလေးမြန်လေးနဲ့လောက်သွားပါဘယ်လိုမှာလဲကဲဒီလမုတ်ပညာလေးကဆစ်ဆရာလဲကောင်းတယ်တခုပဲအကိုကျွန်တော်ကြံပေးခြင်းနဲ့အကိုကဂျီရောက်ရောက်လာတာစခဲ့တဲ့ဂျီရောက်ထဲမှာဆိုတော့အကို presentation စပြီဆိုတော့ねအကိုကတကယ်တမ်းဖြစ်တင်တာဂျီရောက်ဆိုမှကျွန်တော်ရင်ကုန်းရင်ကုန်းမြန်မာနေပါတက်လာရမယ်ပြီးတော့အကိုပရက်ဇန်တေးရှင်းစပြီဆိုတော့ねအကိုကတကယ်တမ်းဖြစ်တင်တာဂျီရောက်ဆိုမှကျွန်တော်ရင်ကုန်းရင်ကုန်းမြန်မာနေပါတက်လာရမယ်ပြီးတော့အကိုဆွဲချွတ်လိုက်လို့ရှင် ရှင်ကိုဝစ်ဆောင်လာလေတကယ်တော့ဒီရအရင်ယိုးရှင်းတယ်လေပြီးအကိုဆွဲချွတ်လိုက်လို့ရှင်ရင်ကိုကိုဆိုရင်ပြီးသွားမယ်အဲ့ခါကျလို့ရှင်အကိုရေထဲနဲ့ရေသူမှရှာမှာဟုတ်ပြီးတော့ကျွန်တော်အကိုဖြစ်နိုင်လို့ရှင်မျိုးစိတ်နဲ့သူအက်ရှင်လေးနဲ့မှာလုပ်စေခြင်းနဲ့အကိုလုံးတဲ့အခါအရင်ယိုးနေသေးတယ်ဆိုလို့ဒါလေအဲ့လိုမျိုးအကိုကတရားရင်ယိုးနေသေးတယ်ဆိုလို့ဒါလေအဲ့လိုမျိုးအကိ
ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခေါင်းတွေညားရပါစေဗျဟုတ်ကဲ့ကျေးဇူးပါဗျโอเคပါကြည့်ရှုအပိနေရုပ်သံကြည့်ပြည်တယ်များခင်ဗျာကျွန်တော်တို့ရဲ့ငွေဘွားမှာစောကစားကျွန်တော်တို့ရဲ့စောကစားစရာအချိန်တွေကိုအချိန်တော်များများနေရယူခဲ့တဲ့ညနှိုးတန်ဖိုးစရာကောင်းတယ်ကျွန်တော်တို့ရဲ့လမ်းမှုပညာကိုအကောင့်တွေဘွားရဲ့ပြိုင်ပွင့်ဝင်ကိုပြည်တယ်များနေနဲ့မဲ့ပေးခြင်းနဲ့ဆိုရင်တော့ MGD 11ဆိုပြီးတော့မှရိုက်ထည့်ပြီးတော့မှပေးပို့လို့ရပါတယ်ခင်ဗျာမှန်ပါတယ်ကျွန်တော်တို့ online ကနေမဲ့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/mmcontent လောက်မှာတရားဝင်ဝင်ရောက်ပြီးတော့မဲ့ပေးနိုင်ပါတယ်ခင်ဗျာကြည့်တော့အခုလည်းဗုဒ္ဓအများကြီးရပါစေနော်အခုရပြည်သက်တော်တော်မိမိလေးတွေအများကြီးကလည်းဗုဒ္ဓအများကြီးဖြစ်ပါစေလို့နော်။ဟောတော်တော်မိမိလေးတွေတယောက်ရှိတယ်။ဟုတ်ကဲ့ပါ။ဒီကြောင့်မလို့ကျွန်တော်တို့ပြည်သက်တွေအနေနဲ့ကိုကြိုက်တဲ့ပြည်မွေးနောက်ဆက်ကိုတလန်းဝင်းရရှိဖို့ဆိုတော့ကပြည်သက်များကိုယ်တိုင်မဲပေးဖို့လိုပါတယ်။အဲ့တော့ဖုန်းလေးတွေကင်ပြီးတော့အခုပဲမဲပေးဖို့ပြည်သက်များအလုံးကိုမြစ်တာရက်ခံကြပါရခင်ဗျာ။ဟုတ်ပါတယ်။ကျွန်တော်တို့ပထမဦးဆုံးဧည့်သည်အမှုပညာရှင်ရဲ့ဖြောပြမှုမစတင်ခင်မှာကျွန်တော်တို့တွေမဲပေးခြင်း system ကိုရက်သိမ်းမှဖြစ်ပါတယ်။ဒါကြောင့်မလို့မြန်မြန်လေးမဲပေးကြပါခင်ဗျာ။ခဏနားဖို့အချိန်ရောလာပါပြီ။နောက်ထပ်ပြည်မွေးဝင်တုံးနဲ့တူပြည်သက်များစီကိုရောက်ပြန်လာခဲ့ပါမယ်ခင်ဗျာ။